Charlie, Flatiba Cabellina. Flatiba Cabrino College Vega, said a chancellor, my chancellor, being Dario Cabellino, Cabrin Vega, Cabrin the Chan Vega, Cabrin the Chan, Yonagon, David of Matia Lema, Yonagon. Now, what shall you look at? Do you watch at home? Can be a bonus by the friend, you shall lay the load, you shall lay. Marketing the chapel.
ไปแล้วเนี่ยพี่รู้สึกดีฮับแกสงสารเลยว่าดีที่ยังพี่เราเว้นลามาเพื่อเด็กพี่เราสุดท้ายมากินพี่ทะเลเนี่ยเดี๋ยวดีสองที่เราไปกันแต่ที่เอเลโก้ตัวดีเช่นได้อยู่ทุกเรื่องเช่นได้ทุกเรื่องมันดีเช่นก็ดูกันอะไรขามาเดี๋ยวมาพอมาหาเนี่ยหาเนี่ยเราไม่ใช่เลยเดี๋ยวมาทอดได้หลายหาเนี่ยหาได้เช่นอะไรตัวเดี๋ยวมาสานเนี่ยพี่ทะเลกีวีเนี่ย ที่เวทีด้วยดูเอ็กด้วยดูเอ็กซ์แล้วก็ที่ดูอภิญญาเลยอภิญญาที่เขาง่าตัวเขาว่าเอ็กแต่ไม่ได้ชิมอ่ะเนาะที่เวทีมีดีแต่มีโอชีอภิญญาอะไรเลยแบบนี้นะพี่เลยแบบที่เอ็กโก้ก็ว่าจะบอกว่าจะบอกไปจากที่ฮาลีฮาลีพี่บีดีเช่าเที่ยวกันมาแล้วก็ว่าลีพี่ได้แล้วสิว่าเช่าก็ยังสวยมั้งเนาะเช่าก็ลีสังงานสิเนาะเขาแบบนั่นเส้นนี้จะต้องมาดีแบบนั่นเส้นนี้จะต้องมา นั่นเนี่ยเราก็ว่านั่นเนี่ยที่แบบนั่นเนี่ยอะไรก็เสียตอนที่เอาแต่เช้าเนี่ยเราป่วยนี่เลยที่พี่ชายเนี่ยเป็นชวนเราไหมบอกจ้างจ้าเราอาสาสมตอนเอาเราจะมาเอาทับโยเซ่ไปจากที่จูเลียดีกว่าเนาะเราดูสิเซมจีเรเนี่ยมาช่วยกูว่าเราจะใช้ยามากาหรือยามาไปช่วยอะไรตรงนั้นแต่ก็มันเขาไปเช่าเสร็จที่ไปเช่าเสร็จแล้ว แม่แม่เนี่ยแบบเราเลยจ้ะจะมาเดี๋ยวเช้าเนาะการช่วยเหลือดีกว่าโอ้แต่ละสายเนี่ยจะเช็คแม่ช่างเลยบุจะเช็คอะไรแต่ที่กี่วิ่งก็อามาดูคุณโยนยาชีอะไรกันดีเช่าที่อาจจะมาเท้าเช่าบ่อเลยดีไลน์จะไลน์ดีกว่าโอ้แก่รู้แค่เดียวเนี่ย เจ็บเยี่ยมเจ็บสาดเลยเจ็บไม่ใช่การติดตัวเราจะดีกว่าไหมมาบอกว่าตอนที่เอเลนเนี่ยเจ้ามาบอกการที่เอโบงอะเราเปล่าจะมาแล้วสิฟูเชื่อแค่ตัวสิ่งนี้จะไม่เอากูได้บ้างสิ่งนี้เสียมาเพื่อเราได้เรื่องฟูว่าเราชอบโอเค เอาเราเสนอโปรอะไรต่อได้หลายมันไหลตอนนี้ไหลไหลไอ้ตอนนี้ไหลเนี่ยไปที่ตอนนี้ที่อพอลูที่เขาเนี่ยตัวไอ้ที่เดี๋ยวเราดูมันว่าดูไปยี่กงโปรอะไรเดี๋ยวเราดูแล้วได้โปรอะไรตัวอย่างนั้นมันต้องดูไอ้วิดีโอถ้าตัวไอ้เพื่อนเดี๋ยวเราดีเราดีอย่างกูเลยเสร็จเลยก็สามีจูดิเชโก้เสร็จทั้งหลาย เฮ้ยเสกูยาวเดียวที่อยู่ตรงนั้นเฮ้ยจ้ามาเนี่ยนะเนี่ยไปละเราเดี๋ยวอยากกินอะไรที่เทคลีบอกนะที่เทคลีบที่ว่าเรากี้เว่ยแบบเดียวนั้นนี่ถอดไปทันปลาบาลีบอกครับปลาบาลีกี้เว่ยใส่เบี้ยวไทยมาเราเทลงนี่นี่ถอดไปทันเลยไอ้เก่าที่เก่ามาเทเทวันอะไรเก่ามาถอดเจ็บที่เรามาเสียดี อาเชียนสยามแม่ไลน์นี่ว่าเปิดเข้ามาวันนี้เปลี่ยนไปแล้วมาใส่ชิ้นเฉยไหมใส่ชิ้นเฉยมาตัวดีบอลลี่เฉยไหมมาเท้าเช่าเฉยก่อนนะตัวบอลเปลี่ยนบอลลาวิสุรุษีมาเท้าเช่าเฉยไปหมดเออสอรี่มาแต่ละรอบอย่างเนี้ยแล้วก็อาเลสนาไลน์ที่ไปจบอ่ะที่ไปจบอ่ะเฉย ที่เชื่อกี่เดือนมา
ွေးလိုက်တွေ့နေအဲ့ဒါကိုဆိုတော့မပေးတယ်မပါတဲ့အပေါက်ကလေးနဲ့ဒါလေးတွေကိုနည်းနည်းလေးဖိတ်ကလေးတွေကိုဝတ်ပေးပါဒီရောက်ဖတ်ပါလေဝတ်ရမှာဖြစ်တယ်ဝတ်ရအောင်ပေါင်းနေဝတ်ရအောင်ရတယ်ဝတ်ဒီရှားလေးပြန်ထည့်လိုက်အဒီရတဲ့ကိုဝါရှာရိုက်တယ်နော်ဝါရှာသည်ဒီမှာကြည့်လိုက်ရှင်28ဖြစ်တဲ့အတွက်ဟိုဘက်ဆက်လေးဝတ်ဆက်လေးဒီလန်လေးတော့ဒီမှာမြားပဲပေးထားတယ်မေ့ကြံနေတာပေါ့နော်ဒီ36ပါဒီ36ကိုကုလိုက်ပါတိုင်းကျင်လည်းဟုတ်ပါတယ်36ဆရာအဲ့ဒါဝါရှာလေးကိုအဆုံးထိရိုက်သွင်းမှာဖြစ်တဲ့အတွက်ဒီဘက်ဆက်လေးဒီဘက်ဆက်လေးအပားလေးပေါ့နော်ဟိုက35ဖြစ်တယ်ဆက်လေးဆိုရင်ဘယ်လောက်ပဲ1ပဲလို့ပြန်ပါလေဆက်လေးဆိုရင်1ပဲလို့ဒါပပားလေးဒါပေမဲ့ကလမ်းကဘယ်လောက်ထိလာလဲဆိုရင်36ထိလာမှာဖြစ်တယ်။36ကနာ30ရှိရရတယ်အပြင်ကို6ထပ်မှာဖြစ်တယ်။အမှန်လည်း36ထိလာမှာ။ဒါအောင်ပြန်လာမယ်။အဲ့မှာဒီဝါရှာ၄ကွင်းအတွင်းမှာရှိတဲ့ဒီဟပ်ကြီးရဲ့လမ်းကလည်းပါဖြစ်သွားမှာဆိုရင်ပြတ်သွားမှာ။အဲ့ဒီဝါရှာ၄ကွင်းကို36ကို၄နဲ့စားရရင်တော့တစ်ခုကို6စီဟုတ်လားတစ်ခု6တခါ6နှစ်ခါ6 3ခါ6 4ခါဘာလားခဏလေးမိမ့်မင်းကြီးတွေ့ထားမယ်ဘာလို့မိမ့်မင်းကပြီးဖြစ်အောင်မဟုတ်မိမ့်မင်းကြီးကတော့ဝါရှာ၄ကွင်းသာဟုတ်ကဲ့အခုပိုင်းတော့နည်းနည်းမတည့်ဖြစ်သွားအပိုးလေးကပိုင်းရဒီပေါ်ကြောင်ဒီရိုက်သွင်းတော့ရိုက်သွင်းတဲ့ခါကျတော့ဒီကောင်က8အထုက26 8ဆိုတော့ဒီက30ရဲ့နည်းနည်းလား8 26ဆိုတော့ဟိုဘက်ဆိုတော့ဒါလေးက14ရှိတာပေါ့ကွာ14ရှိတာ73ဆိုတော့ဒီကောင်မရောက်ခင်တက်အလုံးလောက်ပေါ့ဒီဝါချာပြားနေမရောက်ခင်တက်အလုံးလောက်မှာဒီကောင်လေးရဲ့အောက်ပဲရှိဒီအလေးအဝင်သွားတဲ့အပေါက်ကြတော့16ဖြစ်တဲ့အတွက်ဟိုဘက်8ဒီဘက်8ဟိုဘက်8ဒီဘက်8သူကဘယ်အထိထုတ်မလဲဆိုရင်36အထိထုတ်မှာဖြစ်တယ်ဒီ36ပဲအဆုံးထိဒီကောင်ကလည်း36ပဲအဆုံးထိထုတ်အဲ့ဒီကြားထဲမှာဘာမှရှိလို့မရဘူးဆက်ပြရညမှာပြီးလို့ရှိရင်ဒီဝါရှာကွန်းလေးတော့တော့ဆိုတော့ပြေးကွက်ကြတယ်ပေါ့နော်ချဲလိုက အဲ့ဒါဒီမှာ have the cool washer ရဲ့ဒီပိုကြောင်းရဲ့ neck ရဲ့ပိုကြောင်းရဲ့ပိုတယ်လေးတစ်ခုလည်းရပြီဆိုတော့ကြည့်ဒီဘက်မှာနောက်ထပ် have တစ်ခုကိုဆရာတို့ကဒီနားမှာလာတိပြီဆိုတော့ဖြစ်တယ်တိပြီဆိုတော့ဖြစ်တယ်လေကျွန်တော် traveling တလိုက်ယူမယ်တော့ဒီကောင်နည်းအောင်စောင်းပါဒီဘက်ကိုဘယ်လောက်သွားမလဲဆိုရင်30တခါသွားမယ်ဒီပုံစံတိုင်းပဲပြန်မှာနော်ဟိုဘက်ကိုပြီးလို့ရှိရင်38တခါသွားမယ်ဆောင်တဲ့ရှင်းတစ်ခါပါမယ်ပြီးရအောင်လဲ tracking line လေးတွေဆွဲချမယ်ဒီကောင်လဲ tracking line လေးတွေဆွဲချမယ်ပြီးရင်ဒီ hub နဲ့ဒီမှာတိပြီးတော့ဒီဘက် hub ကိုဆွဲမယ်ဒီအပေါ် hub နဲ့တိပြီးတော့ဒီဘက် hub ကိုဆွဲမယ်ဒီအောက်ကတော့အထင်ဆွဲလို့ရတယ်ဒါလည်းဒီလာမယ်ဒီတောင်လားဒီမှာပြေးလာမှာပါရပေါ့နော်။ဟာဟောဘူးဒီတော့မဟုတ်။ဟာပြန်ထား။ဒီတော့ကအပြတ်အတိုင်းပဲရှိရ
တောင်လာလေးမှာဟိုဝင်ပြီအဲ့ဒီဘက်ကိုလည်းရှက်ကိုကြော်ချုံမယ်အဲ့တော့ဟိုဘက်ရှက်နေတိုက်တယ်ဟိုဘက်ထွက်သလောက်ပဲထွက်မယ်ဘင်းဟိုဘက်ရှက်နေဒီရှက်နေတိုက်မယ်ဒီဘက်ကိုထွက်သလောက်ဟုတ်အမှတစ်ခုပြောရရှိတာဒါသာထင်လိုက်မှာနော်ဒါဒါတော့ခက်ကြီးကိုတစ်ချမ်းတစ်စိတ်စိတ်ထားတယ်အထင်ပါစီပါအခုပြောရရှိတာပါလေဒီဘက်မှာဆက်ရှင်ကျဲထားတဲ့ကောင်လေဒီဘက်မှာဆက်ရှင်ဘက်မတူပါဘူးကောနော်ဒီမှာအောက်ဆိုရင်ဒီမှာအပေါ်ခါတယ်ဒီမှာဆက်ချက်ဒီမှာတစ်ချက်ဒီတော့တစ်ချက်ဟိုတားလေးကိုဆက်ရှင်ကျဲပြီးမှာဖြစ်တယ်။အဲဒီညာလေးမှာပြောရရှိတာကဒီဒီချက်အပေါ်ချမ်းလေးကြောင့်ပြောရရှိတာကဓမ္မတဲ့ဆိုဘလောက်တော့ဆိုတော့16ပါအဲ့ဒီနေရာဟိုဘက်ဒီဇိုင်းလေးနဲ့နည်းနည်းပွားပါတယ်နော်။အကြောဆိုရင်လိုရတယ်30 36တို့ကဓမ္မနည်းနည်းမှားလားဒီ16နဲ့ဒီပေးတဲ့ dimension လိုရတာမဟုတ်နော်။ဒီ16နဲ့ဒီအရဆိုကြည့်လိုက်ဒါ30ပဲရှိတာဟုတ်ပါ30ပဲရှိတယ်ဒီ16ဆိုဒီဘက်ကဟာအသေးရမယ်ဟောမသေးပဲနဲ့ဒါတော့သူပုံနှိပ်ကဒီဇိုင်းလေးနဲ့လိုရသွားတာယတနာမရှိပါဘူး။ဟင်16ခရီးမှာဆရာတို့ line တစ်လိုင်းကြက်ကင်းယူထားမယ်အပြင်ကအကြမ်းလေးယူထားမယ်ပြီးဟိုဘက်ဟောက်ဝင်ထိနေတည်ပြီးတော့တလိုင်းဆွဲမယ်နောက်ထပ်အဲ့ဒီသောသောသူပပလေးသုံးလားမသိယူထားတဲ့ကောင်လေးတလိုင်းသွားမယ်ဒီဟပ်ကနေပြီးတလိုင်းဝင်လာမယ်ဝင်လာပြီးတော့ဒီကောင်ကမှတက်တယ်ညမှလည်းလိုပဲဒီဆဝါရဲ့အပေါက်ကလေးနဲ့တစ်ချက်ဝိုက်မယ်ဟုတ်ကဲ့ဆက်ဝိုက်မယ်ချက်ကလေးပိတ်မယ်ပဲဒီပိတ်ချမှာဒီအောက်ဒီပိတ်ချမှာဒီပိတ်ချမှာဒီဒီထိတ်มาလဲလိုင်းတက်ပြီးတော့ဒီနားလေးမှာဝတ်ထိတ်တော့ဟုတ်ရှိတာကီးဝေးကဓမ္မဒီမှာဘေးလိုက်ပြင်ဓမ္မပိုက်မှာဒါလည်းချက်မပြောရအောင်နော်ဓမ္မကထောင်နေလို့ရှင်ဓမ္မကလဲနေမှာဖြစ်တယ်တခုနဲ့တခုဘိုးစင်တူကြီးရှာမှာဒါကြောင့်မလို့ဓမ္မဆိုရင်ဟိုဘက်ချဒီဘက်ချလုပ်ပြီးမယ်ဒီပြီးတော့ဒီဘက်ကတော့ဆွဲလို့မရဘူးဒါဆိုဆွဲလေဟိုအနေကွယ်နေအောင်ဖြစ်ရဲဒီနားဒီဘက်လာမယ်ပြီးရင်ဒီကောင်ကတော့ဒီအထိရောက်အောင်လာမယ်လာပြီးတော့ရှင်ဒီခေတ်မှာပွားပွားရတယ်သဝန်ကတ်ကလေးရှိတယ်နော်သဝန်ကတ်ကလေးမှာဆက်လိုက်ကီးလေးကိုဒီအပြင်ကိုနည်းနည်းလေးထောက်ထားပေါ်ဟိုဒီမှာချမ်းမယ်ဒီအပေါက်ကလေးကဘယ်လောက်ချမ်းမလဲဆိုတော့ရှင်ဒီမှာ7 ဆိုတော့ဟိုဘက်6ဒီဘက်6ချမ်းမယ်ချမ်းအဲ့လိုချမ်းပြီးလို့ရှင်ဒီဘက်ချမ်းအဲ့တော့ဆက်ရှင်ကဟိုဘက်နဲ့ဒီဘက်မတူပါဘူးเนาะအများပြန်တယ်ပဲနှစ်ခု material မတူနှစ်ခု component မတူတယ်ဒီဘက်ကဆက်ရုံနဲ့ဒီဘက်ကဆက်ရုံမျိုးချက်ပဲဒီဘက်ကိုပြန်ချက်ပြီးမှဖြစ်တာစိတ်ရဲလေးတော့ညီအောင်ချက်ပါတော့တခြားစိတ်သွားလိုက်ချက်သွားလိုက်ဆိုရင်မသာအဲ့ဒါလေးဖြတ်ပြပါမယ်။ဟောဝေဓမ္မမူရီတက်ဖို့နဲ့မူရီတက်ဖို့နဲ့ဒီဘက်တစ်ချမ်းဆုပ်ဖို့ပဲကျန်တော့နော်။အဲဓမ္မတော့တစ်ချက်လွယ်သွားတယ်ဒီကောင်ကြီးအောက်ထိလာ။ဟောညာဒီအောက်ထိလာတာဒါစန္ဒာလိုက်။ဆက်လာမယ်။ဟောပါမလဲစန္ဒာလိုက်ဆုံး။အဲ့ဒါဒီဘက်တစ်ချမ်းကပြည်လုံးဒီဘက်ကညမှာနာကောင်းနဲ့တကောင်းနဲ့ဂျန်နဲ့ဒီညအလဲမှာလိုတဲ့ဟာလေးနည်းနည်း